ဒီဆူတောင်းဆိုတဲ့တခြင်းလေးမှာ intro လက်ခတ်လေးပေါ့နော်အဲ့မှာနော် down down up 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 ဒီပေါ်မှာမြစ်အဲ့လိုနော်ဘာမှမထိပဲနဲ့ပေါ့နော်မထိပဲနဲ့တော့မဖိပဲနဲ့ပေါ့ကျိုးမဖိပဲနဲ့ down down up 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 mute down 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 up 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 mute down လက်ကလေးကိုဖွာပြီးတော့ကော့လေးကိုကင်ထားပြီးတော့အဲ့လိုတစ်ချက်တီးလိုက်တာအဲ့ဒါပြီးရတယ် fast မှာ G လေးခဏတိုင်းလေးပဲ down down up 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 down အဲ့လိုလေးပေါ့နော်ရိုးရိုးလေးဖြစ်သွားမယ် oh my dama la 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 di di la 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 C နဲ့ D နဲ့ကြတော့ ha bar ဆိုတော့လေသူက1 2 3 4အဲ့လိုပုံမှန်လေးပဲခတ်သွားလို့ရပါတယ်နော်ပြီးတော့သူဒီ chorus ပေါ့နော်တပါးထဲမှာကော့က3ခုဖြစ်သွားတာဆိုတော့ G က hub bar C နဲ့ D နဲ့က1 piece ပေါ့နော် down down up down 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 up down down အဲ့လိုလေးတီးတာပေါ့နော်သူကဒီ prima ပေါ့နော် chorus ကြတော့ down down up down up down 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 up down up down down အမဖေးချီပါတက်ရှိနေလာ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 ဒီတာလာလာ 3 4 la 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 laကျွန်တော်တို့ intro မှာ F ကိုသွားတယ် G ကနေပြီးတော့เนาะအခုကတော့ D ကိုသွားလိုက်တာပေါ့เนาะ down down up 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 mute up mute down ပေါ့เนาะ down down up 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 mute down ဆိုရင် D ကိုသွားလိုက်တာ D ကိုသွားလိုက်တဲ့အချိန်မှာ D ကော့ကဒီလိုကင်ပြီးတော့ဒီလက်မနှစ်အကွက်ကို6ကျိုးနှစ်အကွက်ကိုဖိရမယ်เนาะသူ့အတိုင်းသူ့တရအတိုင်းဆိုရင်ပေါ့เนาะတီတန်ပေါ့နော် G ရဲ့အဲ့တန်လေးပါအောင်နော် down up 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 you down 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 up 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 you down အဲ့ဒါလည်း down mute down down mute down 1 mute down 1 down 1 2 3 4 down mute down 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 ဒီချင်းမှာထူးခြားတာအဲ့အစို့တွေပါနေတာပေါ့နော်နောက်ပြီးတော့ထပ်ပြီးထူးခြားတာကသူ့အဲ့နောက်ဆုံးမှာ bridge လို့ဟောင်းမှာ down down up up down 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 up up down 1 2 3 4လေးကိုပဲတီးရတာပေါ့နော် A minor B D B minor E minor ပေါ့နော်အဲ့ဒီဟာလေးကိုတီးရတာပြီးရင်အရင်တန်ဖိုးအတိုင်းပြန်ပြီးတော့သူကအနည်းနဲ့တော့သွားတယ်ပြီးအမြန်နဲ့သွားတာပေါ့နော်နောက်မှာကျတော့လေဒီချင်း intro လေးမှာအရင်ဆုံး drum ၄ပါးအရင်လာတာပေါ့နော်စနေလေးနဲ့1 2 3 4
အဲ့မှာအပျော်လေးပဲတီးတာပေါ့နော်အဲ့ဒါမှာအဲ့ဒီပေါ့လေးပဲ C G D G ဒါပါပဲပြီးတော့အမှ chorus ပြန်လာတယ်